ဘိုးကိုတူတူလေးပါစီကွာမင်းမိုးရေကိုဆိုတာရုပ်ရှင်မင်းကြီးပြောတော့မဟုတ်စိုက်ကားနီးနဲ့မိုးရေကိုပြော ဘယ်မှာစိုက်ကနေရမှာလဲ မိုးရေကိုကအရက်ကဒီလို ဟုတ်ပါ မင်းရက်ကဒီလိုမြောက်ရှုံး ပါပဲလေ မိုးရေကိုကမင်းကိုပေါင်ကျညက်ပြီးကြွတ်တတ်နေမယ် ရှာမရှင်းနဲ့အပူချင်လို့ပူနေတာမဟုတ်ဘူး ဘာလို့ပူတာ ဖယားဟောကျမ်းစာနဲ့အညီပူတာ ပြောသမ်းပါ ဖယားဟောထားတဲ့ပုတုစင်ပဲရှိတယ်ရှင်တုစင်မရှိဘူးဟုတ်တော့ အာဒီလိုလား ဟုတ်ပါဧဝရမိသားစုတွေအားလုံးဝယ်သွားကြပါကျွန်တော်တဝယ်ရိုးရတချင်းလေးတွေကတကယ်နားတော်ကြည့်တကယ်အေးချမ်းတယ် အဲ့တဲ့ နားထဲမှာလည်းအေးချမ်းမှုရှိတော့ရင်းရဲ့စာသားတွေအပေါ်မှာလည်းကောင်းတယ် စာရေးဆရာလည်းကောင်းတယ် စာရေးဆရာလည်းကောင်းတယ်လက်ရှုံးလည်းစာရေးဆရာ သူလည်းစာရေးဆရာပါ အခုသိ သူဟိုတော့တချင်းလေးတွေပါရေးထားတယ် တချင်းတွေရေးတယ် တကယ်လည်းခပြားလေးစာလေးလည်းဆက်ထားတယ် တိတ်လေးပေါ်မှာနင်းဆက်ပြီးဒီယူကမှာမင်းချစ်တွေခန္ဓာကိုယ်မှာသွေးဆက်တွေကျွန်တော်ရေးရတယ် ဟုတ်တယ်သူတချင်းဟိုဒွန်ဒီတဲ့ကောင်လေးမရပါဘူး မမခေါ်ပါလေရမခေါ် ခေါ်မယ်ရတယ်ဟိုတော့ငါညီလေးဒင်ကိုဆူးတယ်အဲ့မင်းအလောင်းနာမည်က ကျွန်တော်အလောင်းနဲ့36နဲ့ကိုယ်လုံးနဲ့ဘာလို့အလောင်းနဲ့မလဲနင်းမှာကလောင်နာမလဲမို့အလောင်းနာမလဲ သူရဲ့ကလောင်နာမည်ကရင်ကိုဆူးတဲ့ ရင်ကိုစု အဲ့တော့ကျွန်တော်တကယ်စာရေးဆရာ ပြောပြလိုက်ပါ ပွဲတော်တိုင်းမှာလည်းညောင်ရှုံရေးထားတာ ကိုเจ้าကိုပြောရင်ကြွားတယ်ပါဆိုလို့ ဟုတ်တယ်ဒီဟိုဒီအမင်းလည်းပြန်ဆုံးရင်ယူပါ ဘယ်လိုရန်ကုန်ဘူတာ ပြန်ဆုံးရင်ယူပါ ဘသူ့လဲ မင်းညမယူပါ ပါပေဝါနမအိမ်မှာဘာတိဖာတယ်လေးပါဒီ ပါဠိဘာသာဘာပွေရလဲဦးလား အကြောင်းငါသိတယ်ဒါဆိုမန္တလေးဘူတာ အကိုကြီးတို့မိုင်းရုပ်ရေတံမှုလေးပြချထားခဲ့ပါကိုကြီးတို့မိုင်းရုပ်ရေတံမှုလေးပြချ ဟဲ့ ထား ကားပါတဘူးလားဟောရေးတယ်ဟာနာပါဆိုတာ အရန်မခိုးနန်း အရင်မခု အရန်မခိုးပဲနဲ့နန်းတဲ့ အော်ပြီတာဝေဇန်တာလန် အကိုကြီးကျွန်မကလေဒီနေ့တလားတော့ငါပဲပြပါကိုဒီမပေါ့သေးဘူးနော် မကော2000ပဲပြလေဩစကားတော့တကယ် တကယ် ရရင်ကတက်ချင်းနဲ့ခုတမေဦးပဲကျွန်တော်တို့ကတေလေးကိုဖြောဖြေတင်ဆက် တ ပါ မင်း ဆို တို့တ တော့ မင်းတနာတော့တနာပါလေလေးတပါလေအခုလိုစောင်းပြီးတော့ အခုလိုကျွန်တော်တို့မိုးလုံးလေးလုံးကမ်းပါရင်ပါအားဖြင့် မိုးလုံးလေးလို့ဘယ်မှာလဲမိုးလုံးလေးလို့ ဒီလည်းတအားပူနေပြီနော်အရန်လေးပူလို့ချွေးထွက်လာလို့ရှိရင်အရန်မောနေပြောင်းရှုံးနေတာကိုကြည့်လိုက်ပါ တော့ပြေသွားရောပေါ့ စို့သေးတာ15ယောက်ရှိပါပြီ အဲ့တော့ဒီတခါဖြော်ပြတင်ဆက်ပေးမယ်တည်တဲ့ရှင်ကတော့အင်ချစ်ဖြစ်ပါတယ် အားလုံးပဲမင်္ဂလာပါ
ကျန်ရည်နဲ့ကြည်တိုင်းရာဘဝဝလူဝဝလေးတမတော်တွေခွင့်လို့နေနေစင်တဲ့တကိုင်းလို့ရွှေရွှေလူလို့ဘုရားခြေကလူတို့ခွေလဲရွှေခက်နေ